ပါဠိစောပါဒီကနေ့ဇူလိုင်လ25ရက်နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကွင်းဝါရီတက်အနာမှာအေအေနဲ့တိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာစစ်ကောင်စီတပ်သားတွေရဲ့ကြားအရှင်းရှင်းမပြေလျာကနေထွက်ပြေးလာသူအယောက်80လောက်ကိုအေအေကဖမ်းဆီးရမိထားတဲ့သတင်းတန်တွေးမြို့ကွာမြို့နဲ့တောင်ကုန်းမြို့ကမြေနီပိုင်းရက်ွက်တွေမှာဒီနေ့မြုပ်နေတဲ့အတွက်သွာလာရေးနဲ့စစ်ပေးချောင်ကူညီရေးခက်ခဲနေတဲ့တည်နေ။တောင်ကုတ်ကကလေးအောင်ကန်းချီမှာတန်ကျိုးတုတ်ထားပြီးအသက်ခံထားရတဲ့အမျိုးသား9ယောက်အလောင်းကိုတွေ့ခဲ့တဲ့တည်ရန်ပါဝင်ထူခြားတဲ့တည်နေတွေကိုတင်ဆက်ပြီးတော့မှာဖြစ်ပါရယ်။တန်တွေးမျိုးကကွင်းဝိုင်းရီတက်ကိုအခုရက်ပိုင်းအတွင်းအာရခတက်တော်အေအေကဝိုင်းဝန်းပိတ်ဆို့ထားပြီးအနီးနားကြီးရော်တွေမှာတိုက်ပွဲတွေဖြစ်ပွားနေကခပြေးလာတဲ့စစ်ကောင်စီတပ်သားအယောက်80လောက်ကိုလေအီအီကဖန်စီထားတယ်လို့ဒေသခံတွေကပြောဆိုပါတယ်ခမရ966ကပြေးလာတဲ့စစ်သားတွေခလာရ95ကပြေးလာတဲ့စစ်သားတွေအီယာဝတီတိုင်းကစစ်ကူပေးထားတဲ့စစ်သားတွေကိုကွင်းဝါရီတက်မှာစုထားပြီးသူတို့အရှင်းရှင်းအကြမ်းမှာမပြေးလေကြဘူးလို့ရေးတက်နဲ့နှိစက်သူတယောက်ကပြောပါတယ်ကွင်းဝါရီတက်ကထွက်ပြေးနေကြတဲ့တပ်သားတွေအများအပြားရှိနေပြီးအီအီကတက်ကိုနှစ်ဖက်ညက်ပြီးထိုးစစ်လုပ်လာတာကြောင့်ဒီတောင်းကနေစစ်ကောင်စီတပ်သားတွေထွက်ပြေးဖို့ပြင်ဆင်နေတယ်လို့တချို့တဝက်မှလေအီယာဝရီဘက်ကိုပြည်သူတွေရှိကတချို့ကလေရန်ကုန်ကိုထွက်ပြေးမယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတယ်လို့တက်နဲ့နှိစက်သူတယောက်ကပြောပါရယ်ထွက်ပြေးနေကြတဲ့စစ်ကောင်စီတပ်သားအများစုကတနက်တွေကိုယူဆောင်တာမျိုးမရှိဘဲလက်နက်မဲအုပ်စုလိုက်ထွက်ပြေးနေကြတာဖြစ်တယ်လို့လေဆိုပါရယ်ကွင်းဝိုင်းရေတန်းနဲ့နှိစက်တဲ့ UTI ကြီးရောမှာဒီလန်လာ24ရက်နေ့ကပြစ်ခတ်မှုတချို့ရှိခဲ့ပြီးကွင်းဝါရီတက်နယ်ကလေးရဲ့မောင်ရွှေလေးကြီးရွာနာကချောကလက်ကြီးရွာမှာလေးပြစ်ခတ်မှုတွေဖြစ်ပွားခဲ့တဲ့အတွက်ရေတက်သားတွေထွက်ပြေးခဲ့ကြတာလို့သိရပါတယ်။တိုက်ပွဲဖြစ်ပွားတဲ့ချောကလက်ကြီးရွာဟာကွင်းဝါရီတက်နယ်တမိုင်လောက်သာကော်ဝေးပြီးအဲ့ဒီရွာဖက်ကတနက်တန်တွေကြားနေရတယ်လို့ဒေသခံတွေကပြောပါတယ်။မိုးဆက်တိုက်ရောသွန်းနေတဲ့အတွက်တောင်ကုန်းတန်တွေ၊ဂွားနဲ့ကျင်ဒီလီမြို့တွေမှာရေကြီးနှိမ့်မြုပ်နေတယ်လို့သိရပါတယ်။တောင်ကုန်းမြို့ထဲကရက်ွက်တွေမှာရင်းနှီးမြုပ်နေသလိုကျင်းတလီမြို့ကမြေနီပိုင်းရက်ွက်တွေနဲ့ဂွားမြို့ကမြေနီပိုင်းရက်ွက်တွေမှာရင်းနှီးမြုပ်နေပြီလို့ဆိုပါရီတောင်ကုန်းမြို့ကကြေးရော့တရှုနဲ့ရက်ွက်တရှုမှာအရေးပေါ်ရည်ပီးကင်စီတွေလှုပ်ဆောင်နေပြီးဒေသခံတွေကိုရှေ့ပြောင်းနေကြတယ်လို့လည်းသိရပါတယ်ဂွားမြို့နေကဘဝင်ကြေးရော့မှာရေကြီးရေချမ်းသာတွေဖြစ်ပေါ်နေသလိုကျင်းတလီမြို့နေကလားပြည်ကြေးရော့မှာလည်းရေကြီးဓာတ်တွေဖြစ်ပေါ်နေတယ်လို့ဒေသခံတွေကပြောပါတယ်တန်တွေးမျိုးမှလေဒေါ်ရဝတီမျိုးတိအပါဝင်ရင်းနှီးပိုင်းရက်ွက်တွေထဲကိုရှောင်းရည်တွေဝင်လာပြီးရင်းနှီးမြုပ်နေတဲ့အတွက်သွာလာရေးနဲ့စစ်ပီးရှောင်းတွေကိုစားနေရခါတွေထောက်ပံ့ရမှာအခက်ခဲကြုံနေကြရတယ်လို့ဒေသခံတွေကပြောပါရယ်ဇူလိုင်လ24ရက်နေ့ကနေစပြီးတော့ရှောင်းရည်တွေတက်လာပြီးဇူလိုင်လ25ရက်နေ့မှာဒေါ်ရဝတီမျိုးတိတန်တွေးမျိုးနန်တော်ပြင်ပိုင်းနက်ပြင်းကြီးရောချံပြင်းကြီးရောလက်ပံစုတော်ရတော်ရဟောင်းတို့မှာရှောင်းရီရီနေမြုံနေတယ်လို့ဆိုပါရယ်အခုလိုရေကြီးနေတာကြောင့်ပြည်သူတွေသွားရေးလာရေးခက်ခဲနေတယ်လို့စစ်ပီးရှောင်းတွေကိုသွားကူဖို့လေအခက်ခဲဖြစ်နေကြရတယ်လို့ဆိုပါရယ်လက်ပံစုကြေးရော်နဲ့ရှံပြင်းကြားမှာရေစည်းတက်နေပြီးဖြက်ကူးလို့မရဖြစ်နေကအန်တော်ရော်ထေးနဲ့ဒေါ်ရဝတီမျိုးတစ်မှာရေတက်တာမြင်နေလို့နေတချို့နေမြုံနေတယ်လို့ဒေသခံတယောက်ကပြောပါရယ်ရှောင်းရီတက်လာတဲ့အတွက်ဒေသခံစစ်ပီးရှောင်းရီရဲ့အတွက်အရေးပေါ်စားနေအခါလူတန်းဖို့စီစဉ်ထားတဲ့နေရာတချို့ကိုသွာလာလို့မရတော့ဘူးလို့စစ်ပီးရှောင်းကူညီနေသူတွေစီကနေသိရပါဗျ။တောင်ကုန်းမြို့နယ်ကကလျောင်ကြီးရွာကမ်းခြေမှာဇူလိုင်လ24ရက်နေ့နေ့လီကမျက်လုံးကိုအဝတ်စားနဲ့ရှင်နောက်ပြီးခြေတော့ကိုတန်ကျိုးနဲ့ချီကလက်နောက်ပြန်ကျိုးတုတ်ခံထားရတဲ့အရက်ဝတ်နဲ့အလောင်း9လောင်းကိုတွေ့ရှိခဲ့တယ်လို့သိရပါဗျ။အလောင်းခုနှစ်လောင်းစလုံးဟာအမျိုးသားအလောင်းတွေဖြစ်ပြီးကလျောင်ကြီးရောကမ်းရှိသေးတောင်မှလာပါနေတာလို့မျက်မြင်ဒေသခံတွေကနရီစရာကိုပြောပါရီအဲ့ဒီအလောင်းတွေဟာပုတ်ပွားရောင်းနေပြီလို့ဒေသခံကြီးရောသားတယောက်ကလည်းပြောပါရီအလောင်းတွေထဲကတချို့အလောင်းတွေမှာခြေတောက်တွေကိုတန်ကျိုးတုတ်သွက်ခတ်ထားကတချို့အလောင်းတွေကလက်နောက်ပြန်ကျိုးတုတ်ခံထားရပြီးအလုံးလိုလိုမှာနှိမ့်ဆက်ညှိပန်းခံထားရတဲ့ဒဏ်ရာတွေကိုတွေ့ရတယ်လို့မျက်မြင်ဒေသခံတယောက်ကပြောပါရီအဲ့ဒီအလောင်းတွေဟာဘေးနီးယားကမျောပါလာတယ်ဆိုတာကိုလက်တလုံးမှာနရင်းစရာအနေနဲ့အတိမပြုတ်နိုင်သေးပေမဲ့ဆက်လက်စုံစမ်းနေပါရှင်
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ပြည်ရင်းသတင်းတစ်ပုတ်အနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းလာချူအခြေဆိုင်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုတင်ပိုက်လိုက်ပြီလို့ကိုကန့်တက်မတော် MNDAA ကဒီကနေ့မှတရုတ်မြန်မာနှစ်ပါတာနဲ့သတင်းထုတ်ပြန်လိုက်ပါတယ်လာရှိုးမြို့ကို23ရက်ကြာတိုက်ပွဲတွေဖြစ်ပွားပြီးတဲ့နောက် MNDA တက်မတော်ကလာရှိုးမြို့အရှိမြောက်စစ်ဌာနချုပ်ကိုဇူလိုင်လ25ရက်နေ့မနက်4နာရီမှာလုံးဝသိမ်းပိုက်နိုင်ခဲ့တာလို့ထုတ်ပြန်ကြမှာပါရှိပါရယ်လာရှိုးမြို့ဟာလုံးဝလွမြောက်သွားကြောင်း MNDA တက်ရဲ့ရှေ့တန်းစစ်ဌာနချုပ်ကကြေညာခဲ့ပြီးလာရှိုးမြို့လွမြောက်ရေးတော်လှန်ရေးလှုပ်ရှားမှုဟာသမိုင်းဝင်အောင်ပွဲတစ်ခုဖြစ်တယ်လို့ထုတ်ပြန်ချက်မှာမြန်မာလိုဖော်ပြထားပါရယ်အခုလာရှိုးကအရှိမြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်မှုဟာတော်လန်ရေးသမိုင်းမှာပထမဆုံးစစ်တပ်တိုင်းဌာနချုပ်တစ်ခုကိုသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့အစ္စရေးဝန်ကြီးချုပ်နေတန်ယာဟူဟာအမေရိကန်ကွန်ဂရက်လွှတ်တော်မှာမနေ့ကမိကွန်းပြောနေတော့မှာပဲဂါဇာစစ်ပွဲဆန့်ကျင်ပြီးပါလက်စတိုင်းထောက်ခံတဲ့ဆန္ဒပြသူအများအများဟာလွှတ်တော်ရှေ့မှာစုယုံဆန္ဒပြခဲ့ကြပါတယ်လမ်းမတွေကိုပိတ်ဆို့ပြီးပါလက်စတိုင်းလူမျိုးရေးစန္ဒပြသူတချို့ကအော်ဟစ်တွေးကြော်ခေကြတာလေးဖြစ်ပါတယ်ပါလက်စတိုင်း 39,000 ကျော်တည်ဆုံခဲ့ရပြီးဖြစ်တဲ့စစ်ပွဲကိုအဆုံးသတ်ဖို့တောင်းဆိုနေကြတဲ့ထောင်ကနန်းရှိတဲ့လူအုပ်ကြီးကိုတန်ခွေကမျက်နှာဖုံးတွေတက်ဆင်ထားတဲ့ရေးတပ်ဖွဲ့ဝင်တွေကပိတ်ဆို့တားဆီးခဲ့ရပါတယ်စန္ဒပြသူတချို့က Pepper Spray လို့ခေါ်တဲ့ငရုတ်စီးရီဖြန့်ကရိယာတွေကိုအသုံးပြုခဲ့တယ်လို့ရေးတပ်ဖွဲ့တွေကပြောကြားခဲ့ပါတယ်ဒီတန်ယာဟုမိကုံးမပြောမီကွန်ဂရက်လွတ်တော်ရှိမှာပါလက်စတိုင်းလူလားသူတွေဇူလိုင်လ23ရက်နေ့ကလေးကထိုင်တပိတ်ပြခဲ့ပြီးဖမ်းဆီးမှုတချို့ရှိခဲ့အပြီးမှာလွတ်တော်အစာအုပ်ကိုလည်းအထက်ထက်ကရင်ပိတ်ဆို့ထားပါတယ်ဆန္ဒပြသူအများအပြားကဒီတန်ယာဟုရဲ့ပုံသူရုပ်ထုကြီးကိုနတ်ဆိုးပုံတံတန်းဂျူရီတက်ဆင်ခဲ့ကြသလိုတစ်ဆက်ကနေလေသွေးအတူတွေစီးကျနေတဲ့ပုံစံဖော်ပြခဲ့ကြပြီးဆန္ဒပြသူတချို့ကတော့နေတန်ယာဟုရဲ့ပုံသူစက်ခုကိုမိရှို့ခဲ့ကြပါလေရှင်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါတယ်နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကျန်းမာရှင်လန်းကြပါစေရှင်